ပြည်ဝရဒီမိုကရေစီနိုင်ငံမဖြစ်သေးသူ၏ NLD ပါတီရဲ့တာဝန်တွေမကျေပွန်နိုင်သေးဘူးလို့ NLD ပါတီရဲ့ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကပါတီထူထောင်ခြင်းငွေတုအခမ်းအနားမှာပြောဆိုလိုက်ပါတယ်ဒေါခင်ယူပါသတင်းပေးပို့ထားပါတယ်ခင်ဗျာ1988ခုနှစ်လူလူဒီမိုကရေစီတောင်းဆိုပွဲအပြီးမှာပေါ်ပေါက်လာခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီတည်ထောင်ခြင်း25နှစ်ပြည့်ငွေရတုအခမ်းအနားကိုရှုခိုနိုင်ပါတီရုံးချုပ်မှာစက်တင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တာပါဒီအခမ်းအနားမှာပါတီဥက္ကဋ္ဌဒေါက်တာဆန်းစုကြည်က NLD ပါတီရဲ့ရည်မှန်ချက်ဖြစ်တဲ့စစ်မှန်တဲ့ဒီမိုကရေစီပြောင်းစုဖြစ်ပေါ်လာဖို့ဆက်လက်ကြိုးပမ်းဆောင်ရွက်ကြဖို့ပါတီဝင်တွေကိုတိုက်တွန်းဆော်ဩခဲ့ပါတယ်အဝင်နေကြည့်ပြီလားဆိုတော့အမှန်တော့မကြည့်ပြင်သေးပါဘူး။မဖြစ်လို့လဲဆိုတော့ကျမတို့မြန်မာနဲ့ဒီမိုကရေစီပြည်ထောင်စုကြီးဆိုတာမဖြစ်ပေါ်သေးပါဘူး။ဒီမိုကရေစီပြည်ထောင်စုကြီးကိုပြင်ဖြစ်ပေါ်ဖို့အတွက်ကျမတို့ဆက်လက်ပြီးတော့စ조사သွားမှာဖြစ်ပါတော့။တိုးတက်မှုအနှဲငယ်ရှိပေမဲ့ပြည်သူတွေရဲ့ဘဝပြောင်းလဲတိုးတက်မှုမရှိသေးတာကိုအားလုံးလက်ခံကြရမှာဖြစ်ပြီးပြည်ဝတဲ့ဒီမိုကရေစီနိုင်ငံဖြစ်ဖို့အတွက်ဒီမိုကရေစီအစိုးရကအပြည့်အဝတာဝန်ယူရမှာဖြစ်တယ်လို့လည်းပြောဆိုခဲ့ပါတယ်။တို့ရဲ့ပြည်သူလူထုရဲ့ဘဝမှာတိုးတက်မှုရှိသလားဆိုတော့ကျမတို့သုံးသပ်တဲ့အခါကျရင်လည်းတကယ်တော့တိုးတက်မှုမရှိသေးဘူးလို့ကျမတို့ဒီလိုလည်းဝင်ခံရမှာပါ။အဲတော့တိုးတက်မှုမရှိသေးတာဟာအားလုံးနဲ့ဆိုင်ပါတယ်။ကျမတို့အဖွဲ့ချုပ်နဲ့လည်းဆိုင်နေပြည်သူတွေလည်းဆိုင်နေအထူးသဖြင့်အစိုးရလုပ်နေသူများလည်းဆိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အစိုးရတခုလုပ်ပြီးဆိုမှဖြင့်တိုင်းပြည်ရဲ့တိုးတက်ရေးအတွက်တာဝန်ယူရမှာပါ။ဒါကဒီမိုကရေစီရဲ့လိုအပ်ချက်တစ်ခုဖြစ်ပါတယ်။ပြည်သူလူထုရဲ့ချမ်းသာမှုအတွက်တိုင်းပြည်ရဲ့အေးချမ်းမှုအတွက်တာဝန်ယူရမှာဒီမိုကရေစီအစိုးရအတိုင်းရဲ့တာဝန်ဖြစ်ပါတယ်။တာဝန်မယူနိုင်လို့ရှိလို့ရှိရင်နောက်ရောက်ပိုင်းမှာပြည်သူလူထုအနေနဲ့ဒီအစိုးရကိုပယ်ချပိုင်ဖို့ရှိပါတယ်။ဒါကဒီမိုကရေစီရဲ့အခွင့်အရေးပါ။ဒါအပြင်ပါတီဝင်တွေအနေနဲ့နောက်ရွေးကောက်ပွဲတစ်ခုတည်းကိုပဲစဉ်းစားတဲ့တာမန်နိုင်ငံရေးသမားမျိုးမဟုတ်ပဲနောက်မျိုးဆက်သစ်တွေအတွက်ပါထည့်သွင်းစဉ်းစားတဲ့နိုင်ငံရေးသူခမိန်တွေဖြစ်အောင်ကြိုးစားကြဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်ကျမတို့နောက်ရွေးကောက်ပွဲမှာနိုင်ငံလားဆိုနိုင်ငံမှာလေဘာဖြစ်လို့လဲဆိုတော့ဒီလိုနိုင်ငံအဖြစ်ကျမတို့ရဲ့နောက်မျိုးဆက်တွေအတွက်လုံပိုင်ခွင့်နေရမှာမလို့ဖြစ်တယ်နောက်မျိုးဆက်တွေအတွက်ကျမတို့လုံဖို့ကိစ္စတွေကအများကြီးကြံပါသေးတယ်ကျမတို့နိုင်ငံတိုးတက်ဖို့ဆိုတာကအပြောနဲ့လည်းမရပါဘူးဒီမိုကရေစီပြုပြင်ပြောင်းလဲရေးဆိုတာရင်မှန်းချက်အပြောဆိုနဲ့ဒါနဲ့တည်းမပြီးပါဘူးချစ်စေခြင်းပါတယ်လို့ပြောရုံနဲ့မပြီးပါဘူးလက်တွေ့ကြကြဖြစ်မြောက်အောင်လုပ်ဖို့လိုပါတယ်လက်ရှိအချိန်မှာလမ်းပိတ်ဆို့မှုတွေမဖြစ်အောင်ဆက်သွယ်ရေးကောင်းမွန်အောင်ပြည့်စုံပြီးရရှိအောင်တောက်သုံးရေလုံလောက်အောင်စတဲ့ပြည်ထောင်စုတစ်ခုလုံးအတွက်နိုင်ငံတော်စီမံကိန်းတွေချမှတ်ဖို့အများကြီးလိုအပ်နေတဲ့အချိန်ဖြစ်တယ်လို့လည်းပြောဆိုခဲ့ပါတယ်။ပြည်သူတွေအနေနဲ့လည်းပူးပေါင်းပါဝင်ဖို့စီကံလိုက်နာကြဖို့နဲ့ဒီမိုကရေစီပန်းနိုင်ကိုရအောင်ကူညီကြဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်။ကျွန်မခင်ပါပါရှင်။